အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဇွတ် entertainment channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့စာရေးသူဆရာအေကမင်းရေးသားထားတဲ့အမျိုးကြီးသောကုညီမေတေရဲ့ဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာဒီ season လေးမစတင်ခင်လေးမှာကျွန်တော်ဇွတ် entertainment channel ကို subscribe လုပ်ပေးဖို့မေတ္တာရက်ခံတောင်းဆိုပေးရစီခင်ဗျာအတိတ်တည်းတင်သမျှကိုလည်းမလွတ်တမ်းနားတော်တာစင်နိုင်ဖို့ subscribe ပေးမှရှိတော့ခေါင်းဆောင်လေးကိုလည်းနှိပ်ပေးတော့ပါအောင်လို့ထပ်မံတောင်းဆိုပါရစေ။အညိုကြည့်တော့ကင်းငင်မင်းတည်းရဲ့လေဘူးများသာတိုက်ခတ်တတ်သောတပေါင်းတွေဟာအရင်ကပူလွန်လှပါလေ။အချိန်ကနေ့လယ်7နာရီဝါပြစ်တင်လာသောလှည့်များကအနောက်ဘက်ကရိုးမတော်မှတဆင့်မိမိတို့နေထိုင်ရာရွာသို့ပြန်လာခဲ့တာဟာအရှိဆိုရင်ရွာကိုယ်တော်လှမ်းမြင်နေရတဲ့အကွာအဝေးကိုရောက်ရှိလို့လာခဲ့ပါပြီ။လှည့်များကတအီးအီးနဲ့ရွေရှားနေသလိုလှည့်ဖို့ဘာသူအားလုံးရဲ့ရင်ထဲမှာလည်းတပေါင်းတို့ထက်ကိုပူလောင်နေကြပါလေ။မောင်းနေလာတဲ့လှည့်ငါးစီးရဲ့အလွတ်တက်တဲ့လှည့်ဖို့မှာတော့ဘာရောကဖြစ်လို့ဖြစ်မှန်းမသိတဲ့လူနာတစ်ယောက်ပါလာခဲ့ပါလေ။ရွာမှထွက်သွားကြတော့ကအကောင်အပြန်ချမလူနာတယောက်ဘာကြောင့်ပါလာရတယ်လဲဆိုတော့အဖြစ်အပျက်များမဖြစ်ခင်ပရမတ်တရဲ့သူနေ့ကမနေ့စောစော၄နာရီရွာမှဘကိုးရိုးမှတောသို့ထွက်လာခဲ့ကြပါတယ်မနေ့၈နာရီကြောကြောလောက်မှာတော့ဝါရော့ဆက်သို့ရောက်ခဲ့ကြပါတယ်ခဏတစ်ဖြုတ်နားပြီးနွားများကိုလှန်ထားလိုက်ကဝါခုတ်ရန်တောထဲသို့ဝင်ခဲ့ကြပါတယ်နေခင်း၁၂နာရီမှနားလိုက်ကြပြီးထမင်းစားရင်ပြင်ဆင်ကြပါတယ်ထမင်းကိုမနက်စညစာတွေပေါင်းချက်ခဲကြကဟင်းကိုတော့ငချောင်းနဲ့ခဲညင်သည်မြို့သီးစင်းတို့ဖြင့်အဆက်ချက်ပြီးငပိကျော်ပဲပုတ်ခဲညင်သည်ချက်ဘဲဥကျော်တို့နှင့်ဟင်းအမေဆောင်ပြင်ဆင်ခဲကြပါလေဝါလာကုတ်တဲ့အဖွဲထဲမှာမှအကြီးဆုံးဖြစ်တဲ့ဥတင်ကဓမင်ဥပောင်းခုပြီးဆိုင်ရပိုင်ရတွေကိုပတ်တာတင်မြောက်နေပါလေဟာကျဆုမစားနိုင်ဦးလေကွာဥလိတင်ပြန်လာမှအတူစားကြတာပေါ့ဝမ်းကြီးဆုံးတော့မဟုတ်တာကွာသူဓမိသူစာကိုဓမိကိုစားကြတာပဲဟာမဟုတ်သေးဘူးလေကွာဟိုမှာတောပိုင်တောင်ပိုင်ကိုပတ်သက်တင်းမြောက်နေလေသူတင်းမြောက်ပြီးမှစားမှာတင်းလုံးမပြီးခင်ဘသူမှဥပြပြမစားတော့လူတင်မှုကိုပြရရောက်တာပေါ့ကွာဟာကွာမသိဘူးဗိုက်စားလေစားနေတော့မယ်ဘသူကမှပြောဆိုလို့မရခဲ့ပဲကြော်ဆိုးကတော့ဓမိကိုအရင်စားနေနေပါပြီဦးလေးတင်ပြန်အောင်မှကျန်သူများလည်းဓမိအတူစားကြကစားတော့ပြီးခဏနားပြီးတဲ့နောက်ဝါများကိုဆက်လို့ခုတ်ကြပြန်ပါလေညနေ9နာရီခန့်မှာတော့လက်တစည်းတိုက်စီဝါများရပြီဖြစ်တာကြောင့်ဝါခုတ်ချင်းကိုရန်နာထားလိုက်ကြပါတော့လေခုတ်တဲ့ဝါများကတင်ဝါဝင်းနဲ့ဝက်ဖြူဝါဖျောင်းစသည်မိမိအိမ်မှာလိုအပ်မဲ့ထင်သောဝါများကိုရွေးယူခုတ်ကြတာဖြစ်ပါလေထရင်ရဲ့လူသူကတင်ဝါကိုအဓိကခုတ်ပြီးချက်တောင်းဝါကိုလည်းခုတ်ပါတယ်အိမ်အမိုးတွက်လိုအပ်သူကထုတ်တန်းမြားတန်းလောက်ရင်ဝင်းနဲ့ဝက်ဖြူတို့ကိုအဓိကခုတ်ယူကြပါတယ်။ဝါးတွေကိုလဲတွေပေါ်တင်ဖို့အတွက်တောင်ပေါ်မှာထမ်းချကြပြီးလဲပေါ်သို့စီးတင်ကနွေချိုးများနဲ့ခရောင်တုံအောင်ရပါတယ်။ခွေးပွေနွားတွေအစာအောဝါရလား။အစာဝါလို့ဘိုက်တွေကားပြီးအလုံးလဲအနားယူနေကြတယ်ဗျ။ဟေးဒါဆိုလဲလဲစီကိုတွားဆွဲခဲ့ကြ။ကျော်ဆိုးကိုခေါ်တော့နွားတွေအစာဝါရဆိုတော့လေအပြန်အရှိရှိဆွဲနေတာပေါ့ကွာမင်းတို့နွားတွေပြန်ဆွဲလာပြီးပြီဆိုရင်ထိုင်းမနေကြနဲ့ဦးမမောင်ခင်တောက်အောက်ကိုဝါးတွေရအောင်ဝိုင်းတင်ကြရအောင်ဝါလဲငါးစီအတွက်ဝါများကိုတောင်ကြီးသို့တဲချနေကြပါလေညနေ6နာရီခန့်မှာတော့ဝါလဲများပေါ်ဝါများအလုံးရောက်လို့နေပါပြီသူတို့အလုံးမနေ့၄နာရီမှထပြီးရွာကိုပြန်ကြမှာပါထုံးမောင်ကြီးမိဖို့ထားဖို့တင်းကြောက်တွေစုထားတာတဲခဲ့ကြသေးလားကျုပ်နဲ့ကျော်စိုးဝါးတွေတောင်းအောင်တဲချပြီးကလေးကထင်းကြောက်တွေပါတခါတည်းတဲချလာခဲ့ပါလေဗျဟုတ်တယ်ဗျတုံးကော့တော့တဲလဲရတယ်အေးအဲ့ဒီထင်းကြောက်တွေကိုလှဲဝိုင်းပက်လင်မှာငါဖို့ဖို့ပြီးမိမွေထားလိုက်ကြပြီးရင်ရစာထမင်းစားကြမယ်ဥတင်ကတော့သူ့လုပ်နေကြအတိုင်းထမင်းပကံတဲကိုဟိမျိုးစုံခတ်ထည့်နေပါတယ်ဒါကိုမြင်တဲ့ကျော်စိုးကဥတင်ဥလိတင်ကလည်းမနေ့ကလည်းတခါတင်ထားပြီးပြီပဲဟောညနေတင်းမနေပါနဲ့တော့ဗျစားချင်းစားချင်နဲ့ဖြစ်နေပြီဟာဒါစားချင်းစားချင်မဟုတ်ဘူးဟာညစာအတွက်တချံတိုးဝက်စီခြံထားတာဟုတ်တယ်ကျော်စိုးကြီးอ่ะမင်းအယုံကြီးမရှိရင်ပါစံမဖွာနဲ့ဦးလေးပေးကျွန်တော်တင်မြောက်လိုက်မယ်
ဦးဆန်ကွန်ကဦးတင်ရဲ့လက်ထဲမှာပကံကိုဆွဲယူပြီးထွက်သွားကတနည်းမှာပကံကိုချပြီးပါဇက်မှပြောဆိုနေသည်ကိုတွေ့နေကြရပါတယ်။ကျုပ်ကတော့ဒါတွေကိုအယုံကြည်မရှိဘူး။သူတို့စားစရာသူတို့ရှာစားမှာပေါ့။ကျုပ်တို့မလာခင်တော့ကလည်းသူတို့အစားသူတို့ဟိတ်ကောင်ကျုပ်ဆိုမင်းပါဆက်ပိတ်ထားစမ်း။အဖွဲထဲမှာအသက်အကြီးဆုံးဦးတင်ကကျော်စိုးရဲ့စကားကိုဖျက်ပြီးဟောက်လိုက်မှကျော်စိုးတယောက်ပါဆက်ပိတ်သွားခဲ့ပါတော့တယ်။အဲ့နောက်မှာတော့ညစာသမီးကိုမင်းရှဲစွာစားသုံးကြပါれ။စားတော့ပြီးတော့တအုံနာကစကားအနှင်းငယ်ပြောကြပြီးအိတ်ဖို့ပြင်ဆင်ကြပါတော့တယ်။နောက်တစ်နေ့မနေ့3နိုင်ကျော်ကျော်လောက်မှာတော့အားလုံးနိုးလာခဲ့ကြပါれ။ဒေါ်ဆက်မှာ4နိုင်ဝင်းချင်မှာထွက်ရင်အတွက်ပြင်ဆင်ကြပါれ။ဟေးထွန်းမောင်မင်းအောင်ကျော်စိုးတွေ့မိသေးလား။မတွေ့မိဘူးဦးလေးစိုးမောင်ကျွန်တော်လည်းဆက်ဆော့အောင်မှနိုးတာ။သူညလဲပေါ်မှာဆောင်းချုံပြီးအိတ်တာမဟုတ်ဘူးလား။အေးညကတော့လဲပေါ်မှာစောင်းချောအိမ်မယ်ဆိုပြီးစောင်းယူသွားတာပဲသိလိုက်တယ်။ခွေးဘူးကလည်းထောက်ကန်စကားဝင်ရောက်ပြောဆိုပါတယ်။ဟုတ်တယ်ဗျ။အနီးနားမှာကြည့်လိုက်ပါဦး။အပေါ်အပါမြန်သွားနေသလားလို့။တနအိနီးပါရှာပေမဲ့လေကြော့ဆိုးရဲ့အေးရောင်ကိုတော့မတွေ့ရပါဘူး။တို့ဒီတိုင်းတော့ရှာလို့ကတွေ့မှာမဟုတ်ဘူးကွာ။ချုံလိုက်လို့ဆိုအလင်းရောင်ရပြီ။အဲ့ဒီတော့မှလူခွဲပြီးရှာကြမယ်။တောကောင်များဆွဲသွားတာလား။အပြစ်နိုင်ပါဘူး။အဲ့ဒီကောင်သာဝင်ဆွဲရင်နွားတွေနှာမှုတ်ပြီးရုံးရစက်ကဖြစ်မှာတေးကြတယ်တခုတော့ရှိသေးဗျဒီကောင်ပြီးခဲ့တဲ့ညနေထင်းတဲ့အင်းနဲ့တောင်ကပန်းမှာပေါက်နေတဲ့ကင်ညင်ပင်ကြီးကိုသေးနဲ့ပန်းနေလို့ကျွန်တော်တောင်တောင်းမှန်ပြီးပေါက်ဖို့ပြောလိုက်သေးတယ်ဟာဒါဆိုဒီကောင်တောင်းမှန်မယ်ကောင်မဟုတ်ဘူးအလင်းအောင်ရရင်အဲ့ဒီကင်ညင်ပင်ဘက်ကိုသွားကြည့်ကြတာပေါ့ကြော်ဆိုးပြန်လာမလားလို့အားလုံးကစောင့်နေကြပေမဲ့အလင်းအောင်တန်းလာတဲ့အချိန်ထိပြန်ရောက်မလာခဲ့ပါဘူးဒါကြောင့်ထုံးမမင်းပြောတဲ့ကင်ညင်ပီစီတွားကြည့်ကြရအောင်ဟုတ်အဲ့ဒါကျွန်တော်တို့ဝါခုတ်တဲ့ဘက်မှာအဲ့ဒီကင်ညင်ပီရှိတယ်ဗျဟမ်အဲ့ဒီကောင်ကဘာလို့အဖက်ကိုရောက်သွားရလဲသူဝါခုတ်တဲ့နေရာလည်းမဟုတ်ဘဲနဲ့ဟုတ်တယ်ဗျကျွန်တော်လည်းသူထင်းချောက်တင်ရောက်တာဗျအေးကွာကဲကဲကဲအဲ့ဒီဘက်ကိုတွားကြမယ်သူတို့လူစုကင်ညင်ပီချီနာမရောက်ခင်မှာပဲကျော်ဆိုးကိုတွေးလိုက်ကြရပါတယ်ဟာကျော်ဆိုးမဟုတ်ကြီးလဲနေဘယ်လိုဖြစ်ရတာလဲကျော်စိုးတရကင်ညင်ပင်ခြေရင်းမှာမောက်ရည်အနေထားနဲ့လဲနေတာကိုအလုံးတွေးလိုက်ကြားရပါတယ်ကျော်စိုးကျော်စိုးရောက်ဖတ်ဖြစ်သူဦးစိုးမောင်ကကျော်စိုးရဲ့လက်မကိုလှုပ်ရင်းရင်ခေါ်လိုက်တာပါဟာအသက်ရှူနေသေးတယ်သူမသေးသေးဘူးကကျော်စိုးကျော်စိုးကျော်စိုးတရအသက်ရှူနေသေးတာကြောင့်မသေးသေးမန်းကိုတွေးလိုက်ကြားရပေမဲ့လေခေါ်တဲ့များကိုတော့ပြန်မထုနိုင်ခဲ့ပါဘူးပါဇက်ကအမြုံများထွက်နေပြီမျက်လုံးကလည်းပြူးနေပါလေသူပုံစံကိုမြင်ပြီးဘသူမှထင်ချင်းမပေးနိုင်ကြပါဘူးကဲကဲလက်စီတည်သွားကြမယ်လဲနဲ့ရွာကိုတည်ပြီးနားလေတဲ့ဆရာပင့်ကူးကြတာပေါ့ဒီကောင်ကင်ကြီးမင်းကြီးစီကိုဘာလို့ရောက်နေရတာလဲဟုတ်တယ်ထူးကြတာကတော့အမှန်ပဲကင်ကြီးမင်းအဆောင်မများအပေါ်သွားတာမကြိုက်လို့သူ့နေရာခေါ်ပြီးဆုံးမလိုက်တာများလားဟေးဒီမှာထင်ချင်းမျိုးစုံပေးမနေကြနဲ့ရွာကိုမြန်မြန်ရောက်ဖို့အရေးကြီးတယ်လဲပေါ်ရောက်တော့ကြော်စုတ်တယောက်မျက်လုံးပြူပြီးပါဇက်မှာတဝူအော်ကအမျိုးများစီးကျနေပြီးလဲပေါ်မှာတုံတုံလဲလေးပါလာခဲ့ပါလေလဲမြကတောစက်မှာခုနှစ်နာရီခွဲခန့်မှာထွက်ကြရပါလေလဲငါးစီမှာထုံးမောင်းနဲ့ဥစဉ်ကွန်းတို့ကတယောက်တစည်းစီနဲ့ဝါခုတ်လာကြပါလေကြော်စုတ်ကအမဖြစ်သူရဲ့ယောက်ျားဥစုမောင်းနဲ့နှစ်ယောက်သားဝါခုတ်ထွက်လာတာပါဦးတင်ကတော့တမက်ဖြစ်သူတင်းလန်းကိုခေါ်ခဲ့ပြီးကိုလာခင်ကသားဖြစ်သူခွေးပုနဲ့အတူတော်တော်အလုံးဝါခုလာခဲ့ကြပါလေ။လင်ငါစီမှာလူရှိရောက်ပါပါတယ်။ကျော်စိုးကိုတင်လာတော့ဥစုမောင်ရဲ့လက်ကတော့အလယ်မှမောင်းလာခဲ့ပါလေ။ဥစုမောင်ကတင်ထားသောဝါများကိုတဝက်ခန့်ပြန်ချခဲ့ရပါတယ်။ဒါမှလည်းလဲပေါ်မှာတက်တောင်တက်တာနဲ့ကျော်စိုးလိုက်နိုင်မှာပါ။ကျော်စိုးရဲ့အခြေအနေကိုကြည့်ပြီးမောင်းလာရတာဖြစ်တာကြောင့်ခကြီးကတော့သိပ်မတွင်လှပါဘူး။စက်တနေကြောတဲ့အခါမှာတော့ရွာအဝင်သားကုတ်ကုတ်ပင်များရှိရသူရောက်လာခဲ့ကြပါလေ။မောင်မြတ်ကိုအနာပေးဖို့အတွက်ကုတ်ကုတ်ပင်ရိတ်အောက်သို့လဲမြတ်ကိုမောင်းသွင်းလိုက်ကြပါလေ။စိုးမောင်ကြီး၊မင်းရောက်ပါငင်းလိုက်တာအိပ်ပြောသွားရင်လည်းသူတည်း။ဟုတ်တယ်ဦးလေးတင်။သူစောစောကတော့အိပ်ပြောရင်းနဲ့ပါလာတာ။လဲအောက်ကိုရောက်ပြီးဖြစ်တဲ့ထုံးမောင်ကကျော်စိုးရဲ့အနာကိုတွားပြီးထိုင်ကြည့်လိုက်ပါလေ။ဟာ။ဦးလေးစိုးမောင်။ကျော်စိုးကိုကြည့်ပါဦးဗျ။အသက်ရှူတာမတွေ့တော့ဘူး။အကွာပြဿနာပဲဦးစုမောင်လေက
ချဆိုးကိုကြောက်ခိုင်းထိုင်နေရမှအနောက်ကိုလှည့်ကတေချာကြည့်လိုက်ပါတယ်။ဟာဟုတ်တယ်။ဖေရှင်နဲ့ကအသက်ပြောင်းနေရလဲမသိဘူး။ဒီတော့မှဥတင်လေလဲပေါ်မှာအောက်ကိုဆင်းလာပြီ။ကဲကဲကဲဖြစ်လာမှတော့ဘယ်တက်နိုင်ပါမလဲ။ရွာရဲ့ထုံးစံအတိုင်းအလောက်ကိုရွာထဲသွင်းလို့တော့မဖြစ်ဘူးကွာ။ကဲခွေးဖူတင်းလာထုံးမောင်နဲ့ကိုစံကွန်လဲလေစီမောင်းပြီးရွာထဲကိုသွားကြ။ငါနဲ့စိုးမောင်လှခင်နေခဲ့မယ်။သူ့အိမ်ကိုအကျိုးအကြောင်းပြောပြီးရှင်းပြကြ။ပြင်အလောင်းကိုရွာပြင်မှာထားဖို့စီစဉ်ခဲ့ကြအောင်ကျော်ဆိုးအလောင်းရှိနေတဲ့ဇိုးမောင်ရဲ့လဲတာခြံပြီးကျန်းတဲ့လဲလီစီရွာထဲသို့မောင်းဝင်သွားကြပါလေဦးစုမောင်ကနွားနှက်ကောင်ကိုလဲမှဖြုတ်ပြီးကုကုပင်ကြီးရဲ့တနေရာမှာငုတ်ဆိုင်ကနွားမြက်ကိုလှန်ထားလိုက်ပါလေမကြခင်မှာပဲရွာထဲမှာလူများထွက်လာကကျော်ဆိုးအလောင်းထားရန်အတွက်စီစဉ်ကြပါတော့လေအားလုံးစီစဉ်ပြီးချိန်မှာတော့ကျော်ဆိုးအလောင်းအားအခေါင်းသွင်းကလေးတိုင်စင်ပေါ်တင်ထားလိုက်ကြပါလေရပဲမတာဆောင်ရဲ့အတွက်မြေနေရာရှင်းပြီးဤကြောပြကျန်၃လေးချက်ကိုခင်းပေးထားပါလေဒီလိုနဲ့ရွာလူကြီးလည်းမတာဆောင်ရဲ့လူရှာရပြန်ပါလေရွာမှာရှိတဲ့ဖဲ့ရဲ့ချက်တိုက်လူပေလူတွေအယုတ်ဝင်မှနေသားထိုင်သားရှိသောလူငယ်၅ယောက်ကိုမတာဆောင်ရဲ့စီစဉ်နိုင်ခဲ့ပါလေကိုဘောရှူရဲ့ရက်ဆိုင်မှာအရက်ကိုလူတလောက်ယူတော့ရန်လည်းစီစဉ်ပေးခဲ့ပါလေဒါကြောင့်သူတို့၅ယောက်ထဲမှချက်သမားရွှေမောင်ကကိုဘောရှူရဲ့ရက်ဆိုင်မှာအချက်တဝါတောက်ပြီးဆန္ဒနိုင်နီးပါးရှိမှအလောင်းစင်ရှိရစီတို့တွားကြမယ်ဆိုပြီးအကြံပေးလာပါတယ်အေးကောင်းတယ်မျက်နှာမှတွားလေစောင့်ရတဲ့အချိန်နည်းလေပေါ့မဟုတ်ဘူးလားဒါလဲယူမမင်းကြောက်လို့လားဟာမကြောက်ပါဘူးဝါငါကအတုပအိမ်ပေါင်းစုံကိုလှဲ့တွားလာနေတယ်ကောင်းပါကွာကဲအချိန်လည်းမနေတော့ဘူးအဲ့သုံးပလင်းဆွဲတွားကြမယ်မိခင်တောက်ကြရအောင်အေးအမီရတော့အမေသားတွေယူသွားလို့မဖြစ်ဘူးကွာ။မြေပဲလို့ပဲပြေးလိုက်။ကိုဘောရွှေလေရွာလူကြီးကကြက်တလောက်ရှင်းမယ်ဆိုတော့ကြောင်သူတို့လူစုတောင်းတမြလှုပ်ပေးနေရင်မင်းတို့ငါရောက်ဥဆိုးတင်းကအရက်ဖိုးကြက်တလောက်ရှင်းမယ်ဆိုတော့ ਨੇ ပဲအတိုက်ထက်အလုံးနဲ့တောက်မနေကြနဲ့အောင်။တော့ကြကြောဆိုးပြီမှအတူတူအိတ်နေရအောင်မယ်။ထွီဘွားရဲ့လွဲပါစေပဲပါစေ။ဒီအရက်လောင်နေတော့ဗျာကျုပ်တို့ငါရောက်မသိနိုင်ပါဘူးကိုဘောရွှေရဲ့။အေးပါအေးအေးဘာမှမဖြစ်သေးတော့ဘာမှမဖြစ်ဘူးပေါ့။ကဲရော့ဒီမှာညီပဲစားလို့ခမ ्या ကြီးကျုပ်တို့ကြောင့်နေတွေ့ကြိုက်သွားပြီမို့လားနောက်ကမိတ်ပြောင်မလုပ်နဲ့ဟုတ်လားဟုတ်ပါပြီကျေးဇူးရှင်လေးတို့ရဲ့ငါမတော့ပါလေအရသမားလူငယ်တစုလည်းရွာလန်းလုံးပြေရင်းထိုးရှောင်ရင်းရွာပြင်သို့ထွက်လာခဲ့ကြပါတယ်မိကလည်းမရှိကောင်းငင်ဘောကလက်စမ်းဆယ်ရက်ကလည်းအနောက်ဘက်ကိုမေးတင်နေပါပြီထိုလက်ရောင်ကြောင့်သာအယယာအလုံးအထင်းသားမြင်နေရတာပါရွှေမောင်တို့လူစုလည်းအလောင်းစင်အနီဝချောပြကျမ်းပေါ်မှာအရက်သုံးမလေးကိုအလယ်မှာချပြီးဝိုင်းထိုင်လိုက်ကြပါတယ်။ကဲတောက်ရှင်နေသူတောက်မတောက်ရှင်နေသူမတောက်နဲ့အိတ်ရှင်နေဆိုလဲအိတ်နိုင်တယ်။ငါတော့မတောက်ဘူးအလယ်မဲချင်ဘူးမင်းတို့ကျမ်းမှာပဲထိုင်နေမယ်။ကြော်ကြီးမင်းကြော်ဆိုးကိုကြောက်လို့လား။ဟာဘာတွေရှောက်ပြောအောင်လဲငါမအိတ်ရှင်သေးလို့ပါကွာ။ပြီးတော့အရက်တောက်တော့လဲငါတဲ့တော့တော်အသင့်မိထင်တယ်ကျော်ကြီးကလည်းအရဲမတော်တော့ပဲအရဲတောက်သူများနဲ့အတူဝင်ထိုင်လိုက်ပါတယ်သူတို့အရဲတောက်လို့တပလင်းကုံသွားခဲ့ပါပြီအဲ့ဒီအချိန်အပြင်ကလက်လက်မှခေါ်တန်တစ်ခုကြားလိုက်ရပါတယ်ဂျိုးမိစရိုကြောက်ခီးသွားပါဝင်လာလို့ရလားဗျဟာလာပြို့လာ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 ပါလူတယောက်အတန်ပြို့ရင်ကွင်းဘက်ကနေလာနေတာကိုတွေ့လဲကြားရပါတယ်သူတို့ထိုင်နေရသူထိုလူရောက်လာတော့ရွာတွေကလူမဟုတ်မှန်းသူတို့တီးလိုက်ရပြီအသက်ရွယ်အဖြစ်လေ40ကျော်ခန့်ရှိမယ်လို့ခန့်မှန်းမိကြပါတယ်ဂျိုလူစိမ့်ကပစုအောင်းကွက်စိမ့်ပင်ကြီးတိုက်ပေါ်အောင်းတို့ကိုဝှက်ပြီးပစုအောင်းတထည်ကိုလည်းခေါင်းပေါင်းပေါင်းထားပါသေးတယ်အလားဗျာထိုင်ထိုင်အကိုကြီးကဘယ်ရလာလို့ဘယ်လိုသွားမှလဲဗျကင်းမင်းရွာကလာခဲ့တာပါအရှင်ကလည်းညင်းနဲ့တဲစရာကလည်းမရှိအခက်ဘဲလို့တွေးနေတော့ညီလေးတို့လူစုကိုမြင်လို့ဝင်းလာတာအေးဗျာဒါမှကျွန်တော်တို့အသည့်တယောက်ဝါးသွားခုံရင်းနဲ့ဘာအမလုံးမိကြလဲမသိဘူးဗျပြန်လာတော့အသက်ပါမလာတော့ဘူးဟုတ်တယ်ဗျအဲ့ဒါကြောင့်ရွာထုံးဆန်အရာအပြင်မှာထားထားရတာအကူကြီးကျွန်တော်တို့နဲ့အတူမိုးလင်းအောင်နေရဲလို့လားနေရတာဗောညီလေးတို့မရှိလဲအကူတယောက်ထဲတော့နေရဲပါလေညီလေးတို့ပြန်ချင်ရင်လည်းပြန်လေအကူတယောက်ထဲစောင့်ပေးမယ်ရပါတယ်ဗျာကျွန်တော်တို့လည်းစကားပြောဖို့ရအကူကြီးလည်းအဖော်ရတာဗောဟုတ်တယ်မို့လားအေးပါကွာညီလေးတို့မပြန်ချင်လဲထိုင်းပြီးစကားပြောကြတာပေါ့ဒ
ထနဲ့ညီလေးတို့အခုအရင်မတိုက်တော့ဘူးလားဟာဟဲ့ဟုတ်တာပဲကွာဟုတ်တာကျွန်တော်မေ့နေတာဗျအေးဟုတ်တယ်ဟုတ်တယ်ခဏလေးနော်လောင်ဝင်းကဖန်ကွက်တဲ့အရက်တက်ပြီးထိုလူကိုလှမ်းပေးလိုက်ပါတယ်ဒါနဲ့ကညင်မင်းကညင်မင်းရောဆိုတော့ဘယ်နာမှာလဲဗျဘကိုးရိုးမှာအနာမှာပါမပြေမှာကိုင်းတော့ကြောရင်ဘကိုးရိုးမှာဝင်ပြီလေငါတို့ရောကအဲ့ဒီမှာရှိတာကွာဟာကျော်စိုးတို့ဝါသွားခုတ်တာလေဘကိုးရိုးမှာမှာပဲဗျမနေ့ကတည်းကအကိုကြီးလိုက်ရင်ဒီရွာကလဲငါးစီးနဲ့လဲကြုံလိုက်လို့ရတာပေါ့ညီလေးတို့ပြောတာလည်းဟုတ်တာပေါ့အကူကနေဘက်ခီးသွားတာတဲ့ညဘက်ခီးသွားတာပိုကြိုက်တယ်ကွာဟုတ်လားဗျဘာလို့လဲဩငါညီတို့ကညဘက်ခီးသွားတာကြိုက်တယ်ဆိုလို့အထူးစားဖြစ်နေတယ်ထင်တယ်ဟုတ်တယ်လေဗျလူတိုင်းကနေကင်းဘက်ခီးသွားတာပဲကြိုက်ကြတာအကူကြီးကြမှာဗျနေကင်းဘက်ခီးသွားရင်နေပူတယ်လေရေလဲငတ်တယ်ချွေးလဲထွက်တယ်ပင်မန်းတာပေါ့ခီးလဲမတွင်ဘူးလေကွာညနေဘက်ကနေညဦးပိုင်းထိလမ်းလျှောက်တဲ့အခါမပင်မန်းဘူးချွေးလဲမထွက်ဘူးဒီတော့ခီးတွင်တော့ဗောငါညီရဟာဟုတ်ပါဗျာညဘက်ခီးသွားတာအကိုကြီးပြောမှာပဲအခုငါကောင်းမှန်းသိတော့တယ်ကဲအကိုကြီးထားထည့်ပါအောင်ဗျအမီးရတော့ဒီမှာမြေဘက်လော်ပဲရှိတယ်ဗျထိုလူစိမ့်ကအရက်ခွက်ကိုဖြည့်ပေးလိုက်တာနဲ့လက်ကြိုက်ထဲမိုးချလိုက်ပါတယ်အရှင်ကညနှစ်နာရီထိုးနေပြီဖြစ်ပြီးကြောကြီးလဲအိမ့်ငိုက်နေပါပြီရွှေမောင်လဲအိတ်ချင်နေပါပြီလောင်ဝင်းကတော့အဲ့ဒီပလင်းလက်ကျန်ကိုကိုနဲ့ထိတောက်မယ်လို့စိတ်ကူးထားပုံရပါတယ်ရရအကိုကြီးတခွက်ဒါနဲ့ဟိုအကိုကြီးလာတဲ့အဲ့တော့သိပါပြီဒီရွာဘသူစီကိုလာတာလဲဗျအေးမကြသေးခင်ကငါဒေတာငါနေရာကိုလာပြီးစော်ကားတဲ့အကောင်ကိုလာခေါ်တော့ကွာသူကငါခွင့်မဲ့လွန်နိုင်တဲ့အဖြစ်ကိုလုပ်ခဲ့တယ်ငါအဲ့ဒီချိန်တုန်းကစိတ်တော်တော်ဆိုးသွားလို့စုံးမလွတ်လိုက်တာလက်နဲ့လွန်သွားတယ်哦累了တော့လို့စိတ်မကောင်းနဲ့လိုက်လာပြီတောင်းမှန်လားလာလာတောင်းမှန်တာမဟုတ်ဘူးငါအဲ့ဒီနေရာမှာမနေချင်တော့သူ့ကိုအပြစ်ပေးတဲ့အနေနဲ့ငါနေရာမှာသူ့ကိုထားမလို့လာခေါ်တာ तू ကတော့ရွာကိုခဏပြန်ခွင့်ပြုပါမကြခင်ရက်အတွင်းပြန်လာခဲ့ပါမယ်စိတ်ချလက်ချနေပါလို့ဂရိပေးသွားပေးမယ်စိတ်မချလို့ငါလိုက်လာခဲ့တာဘာလို့များအမားလုံးမိလို့လဲအကိုကြီးမိသားစုစော်ကားခဲ့လို့လားဒါမှမဟုတ်အကိုကြီးအလစ်မှာပြည်စည်းဥစ္စာတကူဟုအလစ်တုပ်လားလို့လားမဟုတ်ဘူးတကူမှမဟုတ်ဘူးဒါဆိုရင်အကိုကြီးတီးမခံနိုင်တော့ဘာလုပ်ခဲ့လို့လဲပြောရင်တော့စိတ်ဆိုးလာပြန်ပြီငါ့အိမ်ကိုဒီကောင်တီးနဲ့ပန်းယုံနေမဟုတ်ဘူးအိမ်ဘေးမှာထိုင်နေငါ့ကိုပါတီးနဲ့ပန်းသွားတယ်ရေဗျာဒါဆိုအကိုကြီးကကျော်စိုးနောက်ကိုလိုက်လာတာပေါ့အကိုကြီးလူမဟုတ်ပေါ့အေးငါကကညင်ပင်မှာနေတဲ့ကောင်မင်းတို့ပြောတဲ့ကြောဆိုးဆိုတဲ့အဲ့ဒီကောင်ကငါနေတဲ့ကညင်ပင်ကိုတင်းနဲ့ပန်းတာငါကအပြင်ကပြန်လာပြီးထိုင်နေလို့ငါကိုပဲပန်းတော့တာငါမကြည်နဲ့လို့အဲ့ဒီကောင်ကိုငါနေတဲ့ကညင်မစီညာတွင်းချင်းစိတ်ညုခေါ်ပြီးသူ့ငယ်ပါကိုညှစ်လိုက်တာအဲ့ဒါအတွင်းတက်တက်ပြီးအမြုပ်တဆစီနဲ့ဒီကောင်ခံနေရဖို့ကိုကြည့်ပြီးငါကြေနဲ့နေတာသူကငါ့ကိုရှစ်ခုတောင်းမှန်တယ်မရဘူးမင်းကြောင့်ငါဒီနေရာမှာမနေချင်တော့ဘူးမင်းနေရမယ်ဆိုပြီးအတေတက်လိုက်တာသူကရွာခဏပြန်ပြရစီဆိုတော့နဲ့ငါလွတ်လိုက်ပြီလို့ပင်ပင်ပန်းပန်းနဲ့သူ့နှက်ကိုလိုက်လာခဲ့ရတာပဲငါညီတို့ရဒီကောင်ကိုအသက်ရှင်နေနဲ့ရော်တဲ့အဝင်ခံလိုက်ရင်ငါလာခေါ်ဖို့ခက်တော့မှဆိုတော့နဲ့ဒီကောင်ရွာမရောက်ခင်မှာပဲငါဝိညာဉ်လွတ်လိုက်တာအခုဒီကောင်ရဲ့ဝိညာဉ်ကိုငါလာခေါ်တာကျော်ကြီးတို့လူစုလေလူစိမ်းရှင်းသမျှကိုကြောက်လန့်စွာနဲ့အဆုံးထိနားထောင်နေမိကြပါတယ်အားလုံးရဲ့ရှင်ထဲမှာလည်းအရဲ့မူးတာပျောက်ပြီးနှလုံးတွေပါတထိတ်တင်းနဲ့ခုန်နေကြပါတယ်ကျော်ကြီးကမရေတရနဲ့ဆက်မေးလိုက်ပါတယ်တူအကိုကြီးကလူမဟုတ်ဘူးပေါ့ဟုတ်လားငါပြောပြီးပြီလေကွာကညင်ပင်မှာနေတဲ့အကောင်ဆုံးမှာတော့လူမဟုတ်ရင်ကညင်ပင်စောင့်နေတဆေကြီးနေကြောဘောကွာသူလူစိမ်းကသူစကားကိုသူသဘောကျတယ်လို့ ਨੇ တဟားရင်နေပါတယ်သူကဲ့သို့ရင်မောနေတဲ့မျက်နှာကြီးကတဖြည်းဖြည်းလူရုပ်ပြောက်ပြီးကြောက်မဲ့ဖွေရအသွင်မြင်အဖြစ်သို့ပြောင်းလဲလာခဲ့ပါတယ်မျက်တွင်းဟောက်ပဲ ਨੇ ပါကြီးနှစ်ဘက်ကချိန်ဝင်နေကသွားမြတ်ကလည်းအသားမရှိပဲကောထွက်နေပါတယ်ရင်နေတာဖြစ်တာကြောင့်
ပါဆက်အားမှာချော့ပြပြအရေးများတဲ့အတူအပုံနဲ့များပါဩဂရီဆန်အောင်ထွက်ပေါ်လို့လာခဲ့ပါတယ်ထိုမြေခွင်းနဲ့ထိုအတန်းထိုအနံ့များကြောင့်ရွှေမောင်ကျော်ကြီးနဲ့လောင်ဝင်းတို့ကထားပြဖို့အတွက်စူးစမ်းလိုက်ကြပါတယ်ကျော်ကြီးနဲ့ရွှေမောင်တို့ကရင်ထိုးရင်တန်းနဲ့ပြေးထွက်နိုင်ခဲ့ပေမဲ့အမှုလွန်နေသောလောင်ဝင်းကတော့ပြာဆက်မှာပဲမောင်လေးရဲ့လဲကြကတဟီဟီနဲ့အုံငူနေပါတော့တယ်အင်းမင်းနဲ့မျိုးသိန်းတို့လည်းနေရကမရှိနေတော့ပဲကြက်တီတေကဒုတိဆက်ဆက်တုံနေပါပြီတကူလုံးလည်းလှုံမရဖြစ်နေပါပြီကញ្ញမင်းဆောင်တဲ့တရေတစီကြီးကလည်းငါကိုမင်းတို့ကြောက်เสียမလိုပါဘူးကွာငါကျော်စိုးရဲ့ဝိညာဉ်ကိုလာခေါ်တာပါဒီကောင်လေအခုဆိုငါလိုတစီတရေဖြစ်နေပြီကဲဒီကောင်ရွာထဲချေရှည်နေတယ်ရွာဆက်သွားပြီးစောင့်ခေါ်ရမယ်ငါကမကြောက်ပါနဲ့မင်းတို့ကျေစုနဲ့ငါအရက်တောင်းရလို့မင်းတို့ကိုဘာမှမလုပ်ပါဘူးတစီကြီးကပြောပြောဆက်ဆိုနဲ့သူတို့ကိုကြောပေးပြီးရွာရှိရာဘက်သို့ထွက်သွားပါတော့တယ်အင်းမင်းနဲ့မျိုးသိန်းတို့ကတစီကြီးဘာပြောပြောအကြောက်လုံကတတိနေပါပြီလာဝင်းကလည်းအကြောက်လုံပြီးခြေတော်များလှုပ်မရတော့ပဲပြဆက်မှလဲကျနေပါတယ်ကျော်ရဲတို့ပြန်ရောက်လာကြတဲ့ရွှေမောင်နဲ့ကြော်ကြီးတို့ပြောစကားကြောင့်ကြံခဲ့တဲ့လူများရဲ့မိသားစုများအပါအဝင်ယောက်ျားလူကြီးများအယောက်20ခန်းလောက်ရွာပြင်သို့ထွက်လာခဲ့ကြပါတယ်။ကြော်စိုးရဲ့အလောင်းစင်သားအယောက်မှာတော့ဖြူဖြူအရေးကြီးနှစ်ရိပ်အဝေးသို့တရွေ့ရွေ့ထွက်ခွာသွားတာကိုအားလုံးတွေ့လိုက်ကြရပါတယ်။မြို့သိန်းလှောင်ဝင်းနဲ့အေးမင်တို့ကိုတော့တတိပြန်ရလာအောင်ဝိုင်းဝန်းပြုစုပေးကြပါတယ်။ညာရင်းချင်းပဲရွာထဲကိုပြန်ခေါ်လာကြပြီးပြောကဆရာများပင့်ကကူတာပေးလိုက်ကြရပါလေဒါပေမဲ့လေမျိုးသိန်းတယောက်သာပြန်ကောင်းလာပြီးလောင်ဝင်းကတော့အောက်ပိုင်းတည်သွားခဲ့ပါလေရွှေမောင်နဲ့ကြော်ကြီးတို့နှစ်ယောက်ကတော့ရွာကိုရောက်အောင်ပြေးနိုင်ခဲ့တာကြောင့်ဘာမှမဖြစ်ခဲ့ပါဘူးအင်းမင်းကတော့ညဘက်ရောက်တိုင်းစောင်းချုံကခရောင်ကတန်းတွေအော်ပြီးစိတ်ကလည်းပုံမှန်မဟုတ်တော့ပါဘူးကြော်စုတယောက်ဘာကြောင့်တည်ရတာလဲဆိုတာကိုရွှေမောင်နဲ့ကြော်ကြီးတို့ပြန်ပြောပြတာကြောင့်အဖြစ်ဖြစ်အကြောင်းစုံကိုတရွာလုံးသိရှိသွားခင်ကြားရပါတယ်ကိုထင်းရကိုဆိုင်ပြီးလှုပ်ချင်တာလှုပ်ရတဲ့ကြော်ဆိုးရဲ့မိုက်ပြစ်တစ်ခုကြောင့်မဆိုင်သူများပါအစ်စ်ပါခဲ့ရတာပဲဖြစ်ပါတော့တယ်ခင်ဗျာအားလုံးကိုသူပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်အခုဇာတ်လမ်းလေးကိုပြီးဆုံးသည့်တိုင်အောင်နာတော်တာဆင်ပေးသလိုနောက်ပုတ်ကျွေမှလည်းယခုကဲ့သို့ပြီးဆုံးသည့်တိုင်အောင်နာတော်တာဆင်ပေးပါအောင်လို့မြစ်တာရက်ခံတောင်းဆိုပါရစေခင်ဗျာအားလုံးပဲကိုစိတ်နေပြန်ကြမ်းမှချမ်းသာကြပါစေခင်ဗျာ